ကိုယ်ကိုယ်ရာဒီယိုတွေပဲလိုချင်တယ်မနေ့ကမြောက်တော့ကျန်သေးလေမင်းပြင်းနာများရှိကျင်တယ်တခြားသူတွေနဲ့မရှိဘူးကွာဝါရလီပဲချက်နေတာပိန်းနာလေးတွေပြေပြေထားဝါတုတ်လေးပဲချက်မှာပါကိုယ့်အချစ်ကိုတက်စားစုတိုင်းမြတ်လိုက်ပြီးမရောက်တဲ့ပဲချက်တာပြုဖူးစားစုတာဥရာလူပဲလုံးမနေနဲ့ဒါတွေရှုပ်တဲ့ဝါတုတ်မှလေးချက်တဲ့ဆိုရင်ကိုယ်ကျင်းနဲ့တဲ့ထင်းရင်နဲ့လဲချက်များတာဖြူစေစေပဲ